ਫੇਰੀ ਮਿਲ ਜਾਦੀ ਹੂੰ ਉਹ ਬਹੁਤ ਥੇ ਲਾ ਰਿਆ ਦੇਖੀ ਨੀ ਨਾ ਟਾਂ ਜੀ ਆਉਂ ਕੋ ਓ ਨਾ ਨਾ ਨੀ ਆਉਂ ਕੋ ਯਾ ਫੇਰ ਧਾਰਾ ਕੌਮ ਕੌਮ ਸੀ ਆ ਉਹ ਮੀ ਦੇ ਓ ਰੋ ਕਿਤਾ ਦੇਖੀ ਨੀ ਇਦਾਂ ਰੋ ਦੇਖੀ ਨੀ ਨਿਊ ਕੋ ਯਾ ਤੂੰ ਕੀ ਦਾ ਮਾ ਓ ਮੀ ਦੇ ਯਾ ਦੀ ਦੇਖੀ ਨੀ ਨਾ ਟਾਂ ਇਨੇ ਪੂਪੂ ਰੋ ਖਿੱਕਾ ਯੋਛੀ ਨੀ ਅਜਾਉਂ ਕੋ ਪਿਓ ਪਿਆ ਮਾ ਬਾ
ပြုလို့ခေရုပ်ရှင်နေကြောင်းတော့ပြောလို့ပြည်ပြီးမြည်ရဲ့ညီတို့ခေရုပ်ရှင်ကြောင်းသိအောင်ညီလေးဖြစ်ဖြစ်ရိုက်တဲ့ခြေကောင်းတော့ကိုယ်ကိုယ်လို့မင်းရလားဘာဖြစ်လို့လဲကိုရင်ဆိုရင်ကမကောင်းလို့မဟုတ်ဘူးဘာကိုရင်ဘယ်နဲ့အဖလို့ခေါ်ရတာတော့တကာကြီးလို့ခေါ်မှတော့ဟိုးတကာကြီးတွေတကမာကြီးတွေခေါ်တာရှာလိုက်တယ်ကျုပ်ခေါ်ရင်လိုပဲခေါ်မယ်အဖကိုမာပဲဗျာဒီမှာအဖတို့အမေတို့ကျောင်းတာနာပေါ့မှာမနေကြတော့ဘူးဗျာလူတွေ့ချင်းပြီဟုတ်ပါဗျာဘယ်နဲ့ဖြစ်တာလဲကိုကြီးတင်းတက်ပြီးတဲ့အထိတော့စောင့်ပါအောင်လားကျောင်းတာနာပေါ့ညီမွေကြီးလူပေါ့မှာပဲနေကြည့်ဟုတ်ပါလားဆိုတော့တိတ်ခါမစောင့်ပါဘူးဒီစင်းမေယာพี่ค้างเกียบเอาม้าพี่เสียรอดชิมาจองตาบัวเนี่ย5นิดกูกวนบัวเนี่ยหนีลาแกละตะนิดจองเสร็จปีเนี่ยมาซื้อ
ဒီဘောင်ညီးဝဲတာနဲ့ကျုပ်သိရလိမ့်မယ်။ဘာလဲ။ကျုပ်သိအောင်အမေတို့ညင်ညင်ရလားဟင်။ဩကိုရဲ့။ကိုရင်ကလည်းရဟန်းဝတ်ထားနဲ့ပြရတာနဲ့ဘာခိုက်လို့တော့။စိုက်ဆိုင်မစိုက်ဆိုင်။ကျုပ်တော့ညင်းဝဲပြီးပြမမှမင်း။ကဲကိုရင်ငိုမနေပါနဲ့။သာသနာ့ဘောင်ကတော့ညီမစားပြီးဆိုရင်လည်းပြည်တော်တို့မြို့တက်စပါးရောက်ပြီးကြားလိုက်တဲ့အခါဆရာတော်ဖရာကိုလူဝင်လဲဖို့ဆောက်ကြတာဟုတ်လားကွယ်အဘတကယ်ကြီးတကယ်ပြောလာလားကိုရဲ့ကိုညာရဲ့တပည့်တော်ငရဲကြီးမှာပေါ့အင်းပေါ့လေမြို့ကပြန်လာတဲ့အချိန်တော့ပြစ်ခတ်ပြီးဆောက်အောင်မှာပေါ့ဒီကမကြီးကျုပ်အတွေ့ပစိုးလှလာနေတဲ့ဝေခဲ့သားမဆူမူရတာຢာပြီကောင်းပါပြီကိုကြီးကောင်းပါပြီနောက်တစ်ခုမှာအောင်မယ်ဒကမကြီးဟေးတို့တော့ဘူးစီကောလောကနေကြဆိုကျမဟေးဟေးအိနိုင်ဖြက်စီးဒီကဘူးစီကောကျွအမေရှိပါအောင်မယ်ကျွတ်ကအိမ်ဟိုရင်ဖြက်စီးတာမဟုတ်ဘူးကုတ်လို့ကြောင်းမှာတော့တောင်းကြတယ်။ဒီကြားလေးကိုက်ပရဘိုက်ကြီးကိုက်ရကြပြီ။အဲအဲကြောင့်အဲ့ဒီပေးစားပရဘိုက်ကြီးချက်ဘူး။ယူစ်တာလေးတလုံးဆက်ဆက်ဝယ်ခဲ့စမ်းပါ။ကိုရင်လူဝက်လဲတဲ့ခါ။ဆရာတို့ကရောခဲ့ချင်ဘူး။သိချပါဒကမာကြီးတို့ဆက်ဆက်ဝယ်ခဲ့ပါ။ကိုရင်ကသူ့ကိုစိတ်ချမ်းပါနဲ့ဖုံးပေးတော့ပါ။ကိုရင်ကြိုက်တဲ့မလွှားဝင်လေးလဲဖုံးပေးပါဦးခင်ဗျာ။Thank you.
ਮੇਰਾ ਕਾਲੇ ਕੰਮ ਨਾ ਦੇ ਜੀ ਜਾਨੇ ਕਿਸੇ ਦੇ ਅਗੋਂ ਟਵੇ ပိုင်းရောလာတိုက်သွားတယ်တိုက်သွားပြီလေဟုတ်ပါတယ်ယူရမယ်ကျွန်တော်ဒီအဖွဲ့ကတော့တော့တောင်းချင်တယ်ဒီကိစ္စအားလုံးကြည့်ရှင်းဖို့ပါအတွက်ကျုပ်စဉ်းစားပြီတကြီးစိတ်အေးထားပြီးရမယ်တော့ဒါပေမဲ့ဒီအဖွဲ့ရဲ့လှုပ်ရှားမှုတည်းဒီကိုကြောင်းကြားဖို့ကတော့မမေ့နဲ့ ก็อยู่แล้วทีนี้เราเปลี่ยนไปอยู่อ๋อเชื่อชื้นหมู่อ่ะบลุญญาสรว่าไม่ซ้ํามาอ๋อดีกิจกรรมงากูไหร่ตั้วชื่นมั้ยดีโลกิจกรรมนี้ต้องเนี่ยบาพยาโกไหร่ถั่วไปสู่ซ้ําหมู่ตรงนี้ขึ้นมาดีโลเนี่ยบาพยาก็ขึ้นอยู่เลยดีกิจกรรมก็บ้าတော့กูไหร่ถั่วไปสู่ซ้ําเนี่ยมา ဘယ်လိုများဖြည့်ရှင်းမှာလဲကွယ်ဟုတ်တရားအမြဲပြန်နေတာပေါ့ကွာနားရဲခါလဲရှိတယ်အိတ်ရဲခါလဲရှိပါမေးစားမအောင်ကားတော့ဘင်းပြောလိုက်တဲ့စကားကဒီလိုရှိပါလိမ့်ပါဗျာဒီကောင်းကြီးကညှက်တယ်လို့ပဲနားရဲနေရာရှိတယ်ဒီတော့သူတို့နားမဲ့ဖြင်းနေနေရာတွေကားတော့ကိုယ်တိုင်ခက်ပြီးစနေနာစုံကဖြည့်ရှင်းနေမှာပါဗျာဟုတ်တယ်စုံစမ်းရမယ် ပြောအောင်ဤသရာစံပြည့်ရမယ်ဒီတာဝန်လေးအားလုံးငါသားယူမလေးတော်ဘလို့များမိတ်ဆိုလိုက်ပါလေဒီတာဝန်တွေကိုသားလေးထမ်းဆောင်ရမယ်ဆိုရင်အလျင်များလုံးလာပါလေသားတော်ကကလေးမုတ်တော့ပါဥပါရရဲ့မင်းသားကလေးမုတ်တော့ပါရုံကြောင်းကောင်းလို့တတ်တဲ့တရားတွေမင်းတို့တင်ပြီးလို့သားပြည့်စုံနေ ဟုတ်ခုလိုများပြီဆိုအတွက်တားလို့ရမယ့်အလုပ်ကိုမင်းမေကုံစမ်းပါမင်းမေပါအတွက်အမေကုံကြီးမယ်အမေဟာလေမင်းအပေလို့တရေဘောကြောင့်နဲ့အဟအတားမျိုးကိုဘယ်တော့မှမလုပ်ဘူးမှာတရေဘောကြောင့်လို့ဟာတားရမဟုတ်ရှင်ပါတို့ကကုန်ခဲ့ကုန်ခဲ့ပြီးကုန်ခဲ့စကားပြောရလို့ရှိရင်တို့ကဖို့မဲ့ငွေမရှာပါဘူးကွယ်ဟဲ့ဘာဖြစ်လို့ကိုအတက်အာနယ်ကိုအထိကိတ်ခံပြီး ဓမြတွေနောက်ကိုလိုက်နေဖို့လိုလေဓမြတွေရှိကဒီပစ္စည်းတွေတို့တွေပြန်ရမှာစားနိုင်တောက်နိုင်ပါတယ်လားရှင်ပြောတာလည်းဟုတ်ပါတယ်ဇမအနေနဲ့ကကိုပစ္စည်းပါသွားရင်လေဒီဓမြတွေနောက်ကိုသက်သက်မဲ့လိုက်ခိုင်းနေတာမဟုတ်ဘူးကိုအသက်ကြီးစိန်လိုမကအများအတွက်ပါကာကွယ်စောင့်ရှောက်စေလိုတဲ့သဘောနဲ့ပုံစားနေတင်တာဟုတ်ပါတယ်ရပါတယ် ဟောင်းနေတဲ့ကိုယ်အတန်တိတ်တော့ထန်ကြည့်ပြီးဘုဒ္ဓပို့လို့ရပါမရပါဘူးခွေးရတရားမှာတို့လူစိုးတစ်ပြားရဲ့တရားဟာဘာပဲလို့လားအမိုင်ဒီကောင်းလေးကိုလက်ပိုင်းပြီးကြည့်နေကြတာကညာအတွက်စွန်စားစစ်နေစွန်စားခြင်းမျိုးခင်ဗျာလို့နောက်ဆုံးနေနဲ့အမျိုးမျိုးတောင်းမှလာပြီလားဗျာဟာကိုကြီးကိုခွင့်ပြုလိုက်ပါနော်ဟုတ်ပါတယ်တော့ တော့သားကြီးကိုစွန်သားကွင့်ပြုတ်လိုက်သားမှာ
ตามไม่ถูกเลยเราต้องศึกษาการเปลี่ยนแปลงให้ดีสิตั้วสิเปียตั้วสิตั้วสิโหยมีอะไรไหมเนาะอากวามีเนี่ยยิงมาดีเลยกว่าจิตเข้าดอกนี่กูเนี่ยกูจะพอดีอาภาเยอมีเยอะจิตสงสัยเนาะอากวามีเนี่ยเต็มไปแล้ว ว่าเราวิจัยจังพี่อะไรหรือโบราณดิแต่ยานี่พี่มาบอกกูยังงูมันมาเนี่ยพี่รู้ไหมอ่ะพี่รู้ไหมอ่ะงูมันยังเสียพี่พี่ตีอาพี่เลยเชื่ออนันดามันตีมีกุโรดออกมาบูดาบูดามีสวาพี่ปรินิพพานสอนเราไม่รู้ พี่อายุนี่เนี่ยยังไม่เสร็จนะพี่แกอายุสิจะพี่รอหรือมาพี่ว่าดีเลยกูยังนี่เนี่ย
ီးပါးနှစ်ပါးစလုံးဆုံးရှုံးရတော့မမဘယ်မနေနိုင်ပါဘူးမမဘယ်မနေနိုင်ပါဘူးမဟုတ်သေးဘူးကိုရင်လူမဆူထားနဲ့ဖရားရဟန္တာတောင်းမှသေရင်းဆိုတဲ့တရားကိုမထွန်းစားနိုင်ဘူးဆိုတာကိုရင်အသိသားပဲမို့လားသိပါလေပြည်ဒါပေမဲ့တပည့်တော်ရဲ့မိဘတွေတရားချင်းမျိုးဟာတရုတ်တည်ခြင်းမဟုတ်လူတို့တများရဲ့မတရားလူရဲ့တပ်ဖြတ်မှုကြောင့်သာသက်ဆုံးရှုံးရမှာမို့အဲ့ဒီလူတို့တများတွေကိုရင်ဆိုင်ပြီးမှတပည့်တော်ပြင်နိုင်မှာမယ်ဗျာရန်ကိုရန်ချင်းတုံ့ပြန်ခြင်းမျိုးမပြုပြင်ဘူးဆိုတာကိုရင်မေ့နေပြီမမေ့ပါဘူးဗျာမိဘတွေကိုတတ်လက်စားချေခြင်းနဲ့ဆိုတဲ့သဘောမျိုးတက်တက်ပုတ်တယ်ဖွင့်မိချောင်းရှိမြင့်မချမ်းသာဆိုဒီလူစုတည်းမြောက်ကောင်ရှိနောင်ရှည်ဖြစ်အများသူငါတွေတပည့်တော်လိုအဖြစ်မျိုးနဲ့ဖြစ်များတဲ့ဒုက္ခကြီးတွေ့ကြုံခံစားနေကြအောင်ပါမို့ဆရာကောင်တပည့်ငြိမ်းငြိမ်းလာဖောက်ပြတယ်ဗျာညာချမ်းသာမှုရှေ့ရှုရဲ့မင်းရဲ့စေတနာဌာနကိုဆရာတော်တာရုခေါ်ပါလေကိုယ်ကဲဒီဌာနအတိုင်းလူကိုလဲစီပါလူကိုလဲစီနောက်ရဲ့ကိုရင်ပုံညောက်မှတ်တရဖြစ်အောင်ထိုက်ထိုက်တန်တာချင်းမြအောင်ပဲဟောတာသူရဲ့ကောင်းတယောက်သူသွားတယ်အောင်ခွဲဟာဒါနဲ့သူရဲ့ဝတ်စုံပဲအောင်နမိတ်နဲ့ဆူချလိုက်တယ်တင်မပြည့်မောင်ပုံညဆရာမင်းအသွေးရုပ်တက်နဲ့ဟတ်မိတာအမိပေးမှတင့်ပြီဟဲ့ခင်မမှာဗျာငါတပည့်ယနေ့အားစပြီးတော့နေအပေါင်းအထောင်နင်းတယ်လို့အရှိကောင်းအောင်နင်းလိုက်တယ်ရွှေကောင်းပြောင်းဘူးတွင်စီတော
拉山了，哥，你咋一拉拉哥？拉我多好，拉吧，没拉拉的哥，拉山了，黑道拉山，不用你嘞，你拉哥。 大姨呀，先不搞你，老哥领他们姑爷。你妈，就你家给我骗过，你家给我不老家家，都要我。干啥嘛？你家不？这不一定要的，老妈要得，老妈担心，就不老家家。 有点上包下，差不多。别去查查，哎，你没走起啊？别去查过，不嘛么你查？嘿，你把我弄到，你哪么来的？不看我，不看吧你？哈哈哈！不看呀，大平，好的，不看留下来，好，好了，慢点嘞，小英啊。 妈妈，这个小，你在家里做啥？你在家里，没事的，别别，别管他家伙家。走嘞，早上睡觉，晚上回家。走嘞，困了吗？困了吧，人家。 Bye.
တယောက်သူတယောက်ပါဘုံကမာစွာရင်လေးရွဲ့တွေ့လာပြီဝိသိန်းတန်ကြုံလာရင်လေးပြစ်မာဆုံးနေကပ္ပမီတုကုနိုင်ပြုကသက်တိထူမာဟောင်းကြည့်လို့ရရောင်းနိုင်ကြလားရှံတွေ့နိုင်ပါHa ha ha!
ားဘူးမတရားဘူးဒါလုံးဝမတရားဘူးတင်ဘောကလူတန်ကျစ်ဟုတ်တယ်ဟုတ်တယ်အပြစ်ပေးလိုက်ခင်ဗျားရောအပြစ်ပေးရမယ老聂老聂怕啥吗你都没进去你都是家里安慰着的啊他到表表的那时候我不敢拿他就是家里的人我爸都王一路啊我刚杀老你呢我叫没有多少人来家的你也敢碰那边后爸的这路子里啊你也敢碰家吧皮多爱的皮多爱的是你老不了不了的你看吧皮多了路这老路那那公司怎么样的你要那么当然你要的啊不如自己给啊接着给我的这老路多没皮吧多没呢这老路来空气吧多少哎你讲说你读书的也难道你讲把这里差成了哪家好嘛喂别打击你当我们用来吗嘿嘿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 金牛你来讲得要呢得要水面的命令命不咋破对啊这大姐你来了那是不高啊嘿啊你们找路标了不你那爸妈妈在不在背上问不这就是狗那小瓜面嗯就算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 什么哈这么不懂那多多羡慕了我在那忙哪吗老你的啊来那那老婆婆家了走走走我在那多麻烦多得多紧你的哼了得多紧你家我够带忙不你看老妹妹我够带忙不你看你妹够不面心里能懂来闹心你把这事了是的小家呗把这事了
ကိုလိုကူညီတာပြည့်စုံတယ်လေဗျာကိစ္စမကြည့်ပါဘူးဗျာကျုပ်တို့ကလည်းစောစောတုန်းကဖြစ်ခဲ့တာလေတို့ဟာဒါတော့ဗျာမသိလို့ဖြစ်ကြတာကျွန်တော်ဝင်ပြီးပါဘူးဟုတ်ပါတယ်ကျမလည်းခုနကဒေါသနဲ့မို့ထဲလိုက်မိတာရေခင်လို့ပါလို့တောင်းမှကျပါလေဒါလည်းမသိလို့ဖြစ်ကြတာပဲဗျာကျုပ်တို့လူတွေဝင်ပြီးပါဘူးဗျာနော်မိတ်ဆွေတို့ကဘယ်လိုသွားကြမှာလဲအချိန်ပေးနိုင်မယ်ဆိုရင်တော့ ကျွန်တော်ဒီမှာတည့်နေရလောက်လိုက်ပြီးနားကြပါဘူးခွင့်မှန်တခါပြပါလေအောင်းနာတရားကြီးတကယ်ပြောတာလားဗျာဒါတကယ်ပြောတာလားမတော်ပဲတော်ပဲကျုပ်တို့လည်းနားစရာနေရာမရှိတာနဲ့ရပါတယ်ကျောင်းရဲ့ကျွန်တော်ဒီနောက်ကလိုက်ခဲ့ကြဗျာပြီဗျာဟော ကျွန်တော်လဲဝိမုံလို့ပြန်လာတဲကြောင့်ပါပုံရလို့ဝိုင်းပြီးတော့ချက်လာခေါင်းကမိတ်ဆွေကိုဝိုင်းပြီးကိုကျွန်တော်တက်တာရခဲ့တာဗျာဟေးဟုတ်လားကျွန်တော်လဲမိတ်ဆွေတွေကိုကျေးဇူးစအောင်ဆိုပြီးခေါ်လာခဲ့တာဟုတ်ကဲ့ဒီမှာပြပါရစေကျွန်တော်ဒီလိုဖြီးပန်းလာကြအောင်ပေါ့စောင့်တိတော့မှာအင်းကြီးစကားပြောဟုတ်တယ်နိဆောင်းတော့မဖြစ်ပါဘူးโอเค ဒါနဲ့စားတဲ့တောက်တဲ့ကိစ္စကိုပြီးအိတ်တဲ့ကိစ္စပဲညာတော့ရေးဗျကိုတော့လေဒါရင်ဆိုကိစ္စ
ซาซาอย่าหนีมาปี้ส่งนี่มาจิตกูจะเสียดีอย่างนี้ไถ่มีส่งได้หมดชื่อหรอหมอเปียอืมพี่ชื่อเนี่ยยังไม่พี่ชื่อมาตัวจ้ะนี่ดีอย่างมากก็ยังไม่รู้สึกเป็นตองนี่เลยกูเนี่ยเดี๋ยวมันก็ยังไม่รู้สึกเป็นตองนี่เลยพวกเราหลุดมือว่ะนี่ชื่อได้หรอไม่รู้เนี่ยรู้ไม่รู้อ่ะเดี๋ยวจะเจอกันแล้วเนี่ยซาซาอย่าหนีข้ามีนี่กันแล้วมาเดี๋ยวจะเจอโซฮาร์กูจะจีบเกี่ยวว่าฉันน่ะสิลูกชิ้นน่ะลงเลยเนาะลูกป้าเตี
Lusa ini, kena jadi no.
เนี่ยพี่อะเก๋ดันที่ตื่นจุ่มเนี่ยจ้าเสียมาตะกี้อารมณ์สุบ่าวจิ้งที่กองนี้ได้ที่ตัวไปมาสิไหนจุกันเราพูดไม่ออกแต่พี่ไม่ติงอ่ะพี่เนี่ยเจ้าอุ้มเนี่ยเจ้าเช่นยิ่งซาซาเลยเจ้าเจ้าอุ้มที่ตัวไปมาเราพูดไม่ออกหรือสวาเบ้ตู่ได้ไว้อะไรไม่ตีบุ้มเนี่ยที่เราพาไปพี่ตู่ดูผมยังจิ้มมาเจ้าอุ้ยจิ้ง
င်လန်းဝင်လန်းဖောက်တဲ့ကိစ္စတော့ဒီလိအေးတို့တို့သားရတောင်းရမယ်ပင်လာရက်မြတ်ကိုလို့သေးတယ်ကွပြင်မဟုတ်ပြိုင်ကြပြဘယ်တော့စားတော့မှလေးကွာကျွန်တော်ကတော့မြတ်အမြင်ဆုံးတွေးချင်မိုးချင်တာပါဗျာကျွေးတာမွေးတာကတော့တွေးရမွေးရမှာပေါ့ကွယ်အေးသမီးရှင်ဘူးလို့မဖုံးမြောက်ပြောအောင်မယ်မဖုံးမြောက်ကိုယုံလို့ဟိုသမီးလေးကိုပုံလိုက်လိုက်တာနော်သမီးလေးသမီးတို့ရဲ့တာအောင်ညနာမငယ်အောင်မောင်ဖုံးမြတသက်လုံးထားနိုင်စင်နိုင်မလားကျွန်တော်အားလုံးစိတ်ချပါဝင့်မုံအတွက်ဆိုလို့ရှိရင်ကျွန်တော်မှရှိတဲ့စိတ်ရွှေတွေယာရီတွေတွေအပြင်ကျွန်တော်ရမယ့်အမှုဟာကျွန်တော်ရမယ့်အမွေတွေအားလုံးကိုပါပို့အပ်ပြီလေဝင့်မုံတသက်လုံးညနာမငယ်အောင်ကျွန်တော်ရဲ့ခေါင်းမှာအမြဲတမ်းတင်ထားမှာပါအမေရဲ့အမေအကြီးလေးမောင်ဖောင်းမြရဲ့ငါသမီးကိုယူမတော့အမေခေါ်ဖို့အကြီးလေးပဲခေါ်ခေါ်ခြင်းတလို့ခေါ်ဖို့တားရဲ့ဟုတ်တော့ကဲဘုမောင်ရဲ့တို့မြောက်စီစဉ်ထားတဲ့အတိုင်းပဲတောင်းပါလေဟုတ်ပါရဲ့အပါနဲ့အမေကိုတနာလို့ပါဟဲ့အင်းလေတကယ်ချင်မှာတော့တကယ်စိတ်ကားရရတော့မှာပေါ့မားရဲ့အတိုင်းနဲ့စီစီချာချာပြောခဲ့နော်အဲ့ပါဟင်တိတ်ချာသမားဘာလို့များသိချာမှာလေဗျာဘုမကိုကြီးကဘုမကလက်ဆောင်လေးပေးချင်အမေအမေအိမ်မှာငွေမရှားတယ်လို့မိမလည်းမရှားပါဘူးကွာမိမမရှားတာတဲ့ဓမြလူလက်ထွဲပါသွားတယ်သူများရဲ့ပစ္စည်းတွေအတွက်ကျွန်တော်ကဘယ်လိုလုပ်ပြီးတော့ဟိုကွာဘာလို့ထွက်လိုက်ပါလဲကလေးပါပြောင်းနေကြအောင်ကိုကြီးချောင်းတက်တယ်ပြုံးဟုတ်ကဲ့ကိုလာနေတယ်ကိုတမင်းအော်တုံတုံကြီးနဲ့ဘာများတို့ရပြီဒီမောင်ကဒီညသူ့ဒါခေါ်ပါရောတဲ့ဗျာဘုမောင်ကဒီညသူ့ကိုလာခေါ်ပါတော့တယ်ဟုတ်ဟုတ်လားတော်ပါမယ်ဗျာတော်ပါမယ
သက်နေ။ဗျာခုနလာတာဘူးလေဗျာ။ဗျာကိလူကြီး။ဦးငါကိလူကြီးမေးတာမဟုတ်ဘူးဗျာ။ခုနလေးတင်ဒီအိမ်အောက်ကထွက်သွားတဲ့ယောက်ျားကိုမေးတာဗျာ။အိမ်အောက်ကထွက်သွားတဲ့ယောက်ျား။ဟောဒီကိလူကြီးအဖို့လိုက်လာတဲ့လူတင်ဗျာ။ဘူးဘူးကိုတက်နေရ။ဖုန်းရလို့အတိုက်ထဲကဒူပြုံးပါဗျာ။ဟာဖုန်းလည်းမထင်ပါဘူးဗျာ။ဖုန်းရလို့အဖို့ဗျာ။ကျွန်တော်အိမ်အောက်ကိုလာရင်းပါလား။ဒီမှာဒါကအရင်ကြီးပဲအရင်ကြီးရတာဒီညကျွန်တော်ဝိမခုမလို့ဝိမခုမလို့ဗျာနေနေမိမခုမလို့ဘယ်လိုလဲဝိမုံလို့ပါဗျာအဲ့ဒါမိတ်ဆွေတို့ကျွန်တော်ကူညီကြပါလို့အကူညီပါဗောဟုတ်လားဟောင်းတော်ဗောဗျာဒီမျိုးဆိုကျွန်တော်ချေဆုံးဝန္နာပါလားဗျာညို့ညို့ဒါရင်အများကိုကိုရဲအောင်အတိပေးပြီလားအော်ကိုယ်တော့မပြန်သေးပါဘူးဗျာအခုတယောက်နေနေသူ့ကိုသိပေးတိုင်မြင်နေတယ်ခင်ဗျာတိုင်မြင်မို့မလို့ပါဘူးသူ့အားလုံးကြားရပါရဲ့ဗျာဟဲ့ဒီလူကြီးတောက်ကြအောင်တက်နေလို့ဒီလိုဆိုအခုခွင့်ပြုတယ်ပေါ့ခွင့်ပြုအောင်ပါဗျာသူ့ညီအတွက်ဒီတန်းမဲရှိလို့ရတယ်ညာကြမိမကူအောင်တယ်မိမကူအောင်တယ်သောပါသေးရဲ့နော်လာမင်းကြီးကလည်းตาလိုက်တာဗျာနောက်တစ်ချိန်ကိုသက်လင်းတို့ညောင်းရဲ့ဘဝအင်းမြตายအောင်မယ်ဆိုတဲ့မမေ့ကောင်းပေါ့ဗျာရုပ်ကိုသက်နေဝင်းမုံလည်းထွက်မလာသေးပါလားလာမှာပါဗျာသူတကယ်လာမှာပါခဏလေးတော့တိခါမီစောင့်ကြပါအောင်ဗျာစောင့်ပါပါဗျာစောင့်ပါပါအိတ်စောင့်ရစောင့်ပါထိုင်ဆောင်ရဆောင်ရရက်ပြီပဲဆောင်ရဆောင်ရဟဲ့ဆောင်ပါပါဗျာဆောင်ပါကြာလိုက်ရာကုသင်းကြီးလာမှာပါဗျာအချိန်ဒီမတားသေးလို့ထွက်မလာနိုင်တာဖြစ်မှာပါချင်းတယ်ဒီညနော်ဟုတ်ပါတယ်ဗျာဒီညပါဟောအုံမုံတောင်ခောက်နေပြီအချင်းဒီမဟာနောဦးနဲ့တူတယ်ဗျဟောဒီကားမွေးလာပြီဗျဟဲ့ကျန်သွားပြန်ရှိတော့ဘုံမရှိဘူးဖြစ်မရှိဘူးဒုက္ခပါပဲတုံးဖေကိုတောင်းလို့မှာအဖိုးကြောင့်အဖိုးကြောင့်ဘုံကြောင့်ထားပါအောင်တော့ဘာလဲရှင်မရဲ့ဘာဖြစ်လဲရှင်သမီးဘုံမရှိတော့ဘူးသမီးဘုံမရှိတော့ဘူးဘယ်သွားနေဦးလဲကျုပ်ဆွတ်ချက်ကိုသူခန်းထဲကိုသွားခေါ်တာမတွေ့ရဘူးတော့โอ้อภิเอกว่าจะขึ้นมาบ่ตั้วถั่วชะซะมาโอ้ตั้วซะมาไล่แค่ดอกไล่แค่ไปตั้วกว่าโอ้ไล่แค่บ่าซูถั่วถั่วถั่วละเปียมีเปียကျော်သွား。爹。哎。
နဲ့ပြီမှာမရှိဘူးလို့ပါအောင်တော့မမီHey! What can you do? Don't let alone it! Hey, go on, you never!ကျွန်တော်လည်းဘယ်နေရာမှာထပ်ပြီးရှာမှတော့မသိတော့ချိန်တော့လို့လည်းမဖြစ်ဘူးထင်တယ်ဟုတ်တယ်ဒါတည်းကိုမရတို့အများဆုံးရှိတတ်တဲ့နေရာကိုကိုတန်ရင်းသိအဲသူတို့ရှိတတ်တဲ့နေရာအနောက်ဘက်ကတန်းပေါ်မှာတော့သူတို့အများအားသရေချတတ်တယ်ဗျဟုတ်ပြီဒါဆိုကျုပ်တို့အားလုံးအဲ့ဒီကိုအရင်ပါမယ်
ဘူးမှလည်းမတွေ့ပါလားဗျာဘုဒ္ဓနေဘူးမှကိုသူကနဲ့စကားပြောနေသူလည်းဟောအဲ့ရမုံတူကြီးတို့ပါရှာလို့မတွေ့ဘူးဟာဒီချင်းလားရှာရှာရှာအစားကိစ္စဖြစ်မှာဟောဗျာခွေးလက်ထမှာငပြောကရင်တွေ့ဘူးဟုတ်ပါဗျာဟုတ်ပါဟုတ်ပါတော့လည်းလောလောဆယ်ကဲသူကောင်းတယ်လို့ပုတ်ပုတ်ကြီးစားထွက်ကြတယ်ခင်ဗျာတန်းခေါက်ရောအချိန်တော့ကနောက်ဘက်တိုးတန်းကိုမင်းစုရေးရေးတုတ်ကြနဲ့ဝင်သွားတာခင်းလိုက်တယ်လို့မုံဆိုးကြီးကတုတ်ကိုပြောတယ်ကဲသွားမယ ခဏထားပြီဒီတောင်ညာလမ်းခီးတင်ကြတာကိုကြောစွာကျုံမင်းလေးခြိလိုက်ဗျာအရင်သွားနေမယ Thank you.
ောင်ဟိုဘက်မှာကိုတန်းနေတဲ့အတူရှိပါလေဘုံလည်းရှိကျုပ်တို့တွေအခုဘယ်ရောက်နေရလဲဘူကြီးတကူတွေကတောင်ဝင်နေမှာဗျဘူကြီးတကူတွေကတောင်ဝင်နေမှာဘုံမောင်ကပါဒီဟိုဘယ်လိုလုပ်ရောက်နေရလဲညာအဖွင့်သားတော့သူရောက်နေပြီမှတ်လို့အရင်ဆုံးပြီးထွက်လာတာအခုတော့ကိုတန်းနေဘုံမောင်လာခဲ့ပါလေအဲ့ဒီနဲ့သူတို့ကအရောက်ဦးပြီးဘုံဘုံကိုကြားဖြတ်ခိုးသွားတာသူဘုံညမဟုတ်လားရဲ့ဘုံဘုံလည်းပေးသေးပါမလဲသူတို့မျက်နှာတွေအနည်းဖုံးထားတာဒါအရင်ကြည့်ပါဦးအရင်ကြည့်တာခုလမ်းဆောင်ဘုံသားကြည့်အောင်ရတယ်ခုခါရလို့တာပဲဒီကောင်လေးကောင်ကဒုနေတော့တော်တော်ကျနေပြီသူ့ကိုအရင်မရှင်းရင်ဒီထက်ကိုရောက်ဖို့ပဲရှိတော့ခုလည်းဒီထက်ရောက်လာတာပဲမဟုတ်လားအေးသူ့တို့ဒီထက်ရောက်လာအောင်ဘုပ်ဖွဲ့သားတွေဘလောက်ပုံစုခဲ့တယ်ဆိုတာမင်းသိတယ်မလားကွာဒါကြောင့်ပြောတာပေါ့ကွာဆရာလာရင်မင်းတို့မတတ်တာဘူးလေသူခိုင်းလိုက်တဲ့ချင်းချက်တွေလဲသွားတယ်မင်းတို့နောက်ကိုသိဆိုးလိုက်သွားတာကွာဘုံဘုံကျုံးနဲ့အချီခံထားတဲ့လက်ကလေးတွေလားနေရလားနောက်နာရဲ့ခံချက်ကလေးတွေကိုတမီးကိုချင်းနဲ့ချက်ကလေးတွေနဲ့ပြန်ထားတာကျောင်းအောင်တော့
Thank you.
မကတ်လိုက်မကတ်လိုက်ဟဲ့ချက်လို့ဟဲ့အဲ့ဒါမျိုးလေးရပ姑娘，姑娘，前面要来了。徐姑娘，你留守不啊？都，都没好姑娘，姑娘没好姑。但是，都还不都来了啊？没都来，出来皮薄了。我在你那边，哎，里面的风水给出来，俺们这样办的。ဟုတ်တယ်အကိုကြီးလဲအောင်မယ်ကျွန်တော်လဲအเจ้าเจ้าတွေကြောင့်သင်္ကာမခင်ဖြစ်ခဲ့မိတယ်ဒါပေမဲ့မခိုင်လုံသေးလို့စိတ်စိတ်နေခဲ့တာခုတော့အကိုကြီးသိရပြီဘုံဘုံတို့ကြောင့်များအကိုကြီးသိရတာလားဟင်မဟုတ်မဟုတ်ဘသူကြောင့်မှမဟုတ်သူ့အပြစ်နဲ့သူသိတာဒီမှုတွေအားလုံးရှင်းအောင်အရင်ဆုံးပြောရမှာကိုဖိုးမြကိုဖိုးမြခင်ဗျားဘယ်လိုလုပ်ပြီးဒီကူရောက်လာတယ်ဆိုရင်ပြောပြပါဦးခင်ဗျာပြောရမယ်လေကျုပ်ဒီကအဖော်ရင်းနဲ့ညကအိမ်ပြန်လာမှာခဏရကောင်မလေးအသက်မသေးသေးချင်းငွေသားတစ်ထောင်နဲ့အနောက်ဘက်တောင်တန်းကချောင်းခွေမှာမူးမတည့်မေလာရွေးလက်ဒီအကြောင်းတွေကိုဘယ်သူမှမပြောပါဘူးဘယ်သူမှလည်းမခေါ်ပါဘူးကြားလားလာမရွေးရင်ကောင်မလေးရောမင်းရောတတ်ပြစ်မယ်ဒါပဲဟိုဘက်လက်တို့ချိန်ထားတဲ့အချိန်တို့ချိန်ထားတဲ့နေရာမှာဝိမုံအတွက်ဗိဓုပိုက်ပြီးကျွန်တော်စောင့်နေပါတယ်အဖို့မပါရဘူးဆိုပေမဲ့အဖို့မပါရင်ဘဲမှမသွားတတ်တဲ့ကျွန်တော်ဟာအဖို့တွေဦးတော့ခေါ်ခဲ့မိပါတယ်ဒီလိုနဲ့တို့ကိုစောင့်နေရင်အချိန်အတော်ကြာတဲ့အခါမှာတို့တွေဟာရောက်လာဒါပေမဲ့သူတို့ပြောသလိုဝိမုံတယောက်ဟာပါမလာပါဘူးဒါကြောင့်ကျွန်တော်ထွက်မတွေ့ပဲပုံအောင်နေရာကသူတို့အပြန်ကိုစောင့်ပြီးကိုဖုံးမြောက်ဝင်ရဲ့ဘာဖြစ်လို့ဒီလိုလှုပ်ရတာလဲဗျာဒီလိုချင်းတခါကထမ်းတော်မှာကိုဖုံးမြောက်လို့ကိုရဲအောင်ရန်ငှားခဲ့ကြတယ်အဲဒါကိုအခဲမကျင်နိုင်အတုံးနဲ့ပြန်ပြီးတော့လှုပ်တာဖြစ်မယ်ဗျာဟုတ်မယ်ဟုတ်မယ်အဲ့ဒီနေ့တုန်းကတနေ့ငါချုံကောင်းကောင်းကြီးပြလိုက်ဦးမယ်လို့ကိုရဲအောင်ကလက်တီးလက်မုံတမ်းပြီးတင်းဝါခဲ့သေးတယ်လေပြီးခဲ့တယ်လေပြီးပါသေးတော့ဗျာကျုပ်ပြောကားကြောင့်ဝန်ုံနဲ့ခင်ဗျားတို့မှာထိခိုက်နစ်နာမှုအတွက်ကျုပ်ကိုခွင့်ပေးပါဘုရားခွင့်ပါတယ်ဗျာယေရှုနဲ့တင်ပါတယ်ဒါပေမဲ့ဟောဒီ
ကျုပ်ဘလုံးမခွင့်မလို့နိုင်ဘူးဗျာကျုပ်ဘလုံးမခွင့်မလို့နိုင်ဘူးဒီလိုလဲပဲဟုတ်ပါမယ်ကိုသိနေရအသာပြေလို့မဟုတ်ပါမလဲဗျာကျုပ်တို့ညစ်ကိုပြောကောင်းကောင်းမုံမုံလောက်ကြိုက်စားတော့နေနိုင်တာပဲဂျာမင်းရဲ့ဟောဒီကိုကြီးသူကခုဆိုတိုက်ခိုက်တဲ့မကောင်းမှုကိုမှလုပ်တယ်ဗျာဟုတ်ပြီကျုပ်တို့ရဲ့ကျုပ်တို့ရဲ့ဘိုးဘွားဆင်ဆက်ကတခဲ ဟောဒီလိုတိုင်းပညာမျိုးတွေကိုနေရာမှာမှသူအသုံးမချဘူးဗျာသူအသုံးမချဘူးကျွန်တော်ချက်တယ်ဗျာကျွန်တော်ချက်တယ်ဟုတ်တယ်နီးဟုတ်တယ်နီးမဟုတ်ဘူးသူရပြီဘာကိုဖုံးများတော့အားလုံးနေကြကျွန်တော်တို့ပြန်ရတော့မယ်